အားလုံးပဲမင်္ဂလာပါ Adobe Village ကနေပြီးတော့ပြန်လဲကြိုဆိုပါရစေကျွန်တော်တို့ admin ရဲသူအောင်ဖြစ်ပါတယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီနေ့ဘာနဲ့ပတ်သက်ပြီးတော့သင်မလဲဆိုလို့ရှိရင် shine ဆိုတဲ့ဒီတောက်ပမှု effect ကလေးတွေကို Photoshop ထဲမှာဘယ်လိုမျိုးအလွယ်တကူပြုလုပ်ရမလဲဆိုတဲ့အရာနဲ့ပတ်သက်ပြီးတော့ကျွန်တော်သင်ပေးသွားပါမယ်ဟုတ်ပြီနော်အဲ့တော့ဒီကောင်လေးကိုဘယ်နေရာတွေမှာသုံးလဲဆိုလို့ရှိရင်ကျွန်တော်တို့ဒါသင်အားပေါ့နော်ဒီ pre-wedding တွေ wedding တွေကိုဓာတ်ပုံရိုက်တဲ့ photographer တွေပဲဖြစ်ဖြစ်ပေါ့နော်ဒီ wedding ring လေးတွေရှိမယ်ပြီးရင်ကျွန်တော်တို့ဒီ ကကလေးတွေမှာခြီထားတဲ့ကြိုးလေးပဲဖြစ်ဖြစ်ပေါ့နော်ဒီလိုမျိုးလေးကျွန်တော်တို့ shine effect လေးတွေကိုဒါ fade effect ပေါ့နော်အလွယ်တကူထည့်ကျင်တဲ့အချိန်မှာအသုံးပြုတယ်ပြီးရင်နောက်တစ်ခုကကြတော့ကျွန်တော်တို့ဒီ jewelry တွေကို retouch လုပ်တယ်ပေါ့နော်ဒီလက်ဝတ်ရတနာပစ္စည်းဆိုင်တွေမှာ retouch လုပ်တဲ့ photo editing သမားတွေ photo retoucher အနေနဲ့လည်းဒီလိုမျိုး effect မျိုးလေးတွေကိုအလွယ်တကူအသုံးပြုလို့ရပါတယ် okay နော်အဲ့တော့ဟုတ်ပြီကျွန်တော်တို့ဘယ်လိုမျိုးလွယ်လွယ်ကူကူထည့်လို့ရလဲဆိုတာကို dive in အတူတူလေ့လာကြည့်အောင်ဒီပုံမှာဆိုလို့ရှိရင်ကျွန်တော်က before after effect ကိုအခုလိုပြန်ကြည့်လိုက်မှာပေါ့နော်ဒီမှာဆိုလို့ရှိရင် before after ပေါ့နော်အဲ့တော့ကျွန်တော်က layer panel ထဲမှာဘာတွေအသုံးပြုထားလဲဆိုလို့ရှိရင်ဘာမှထွေထူးတော့မရှိဘူးနှစ်ခုပဲရှိတယ်ဒီကောင်လေးကိုအတူတူပြန်လုပ်ကြည့်အောင်ပေါ့နော်ကျွန်တော်ဖြတ်လိုက်မယ်အမိုက်ပုံးလေးကိုပြန်ထည့်လိုက်မယ် okay အဲ့တော့ကိုကပထမဆုံးအနေနဲ့ background layer ကို duplicate control J command J နဲ့ duplicate လုပ်ဖို့လိုပါတယ်ဒါကဘာလဲဆိုလို့ရှိရင်ကျွန်တော်တို့ရဲ့ပုံ save site အနေနဲ့ပေါ့နော်တခုပြန်ပျက်စီးတယ်ဆိုလို့ရှိရင် document ကိုပိတ်ပြီးတော့ပြန်လာလို့မရအောင်ကျင်းတဲ့အချိန်မှာဒီလိုမျိုးလေးကျွန်တော်တို့ duplicate လုပ်ပြီးတော့အရင်ဆုံး copy ပွားဟုတ်ပြီနော်အဲ့လိုပွားပြီးရင်ကျွန်တော်တို့ကဘာကိုခေါ်ဖို့လိုလဲဆိုလို့ရှိရင် new layer တခုကိုခေါ်တောင်းဖို့လိုတယ်အဲ့တော့သူ့ရဲ့ shortcut key ကဘာလဲဆိုလို့ရှိရင် control shift and command shift and ပေါ့နော်တကယ်လို့သင်က macbook user ဆိုလို့ရှိရင်လွယ်ကူကူပဲကျွန်တော်ဒီအပေါ်မှာဘာတွေ့လဲဆိုလို့ရှိရင်ဒီမှာ layer 2ဆိုပြီးတော့ကျွန်တော်တွေ့ဟုတ်ပြီနော်အဲ့တော့ဒီကောင်ကဘာလဲဆိုလို့ရှိရင် rename သတ်မှတ်ပေးလို့ရတယ်အဲ့တော့ကျွန်တော် shine ဆိုပြီးတော့ဒါ rename နာမည်ပေးလိုက်မယ်ပြီးရင်နောက်တစ်ခုကဘာမှမလိုဒီကြားထဲမှာပေါ့နော် mood တဲ့ကိုလာပြီးတော့ဒီ mood ကဘာကိုပြောရလဲဆိုရင် blending mood ပြောတာပေါ့နော်အဲ့တော့ Photoshop ထဲမှာ blending mood 28ခုရှိတယ်တကယ်တမ်းအတိအကျပြောမယ်ဆိုလို့ရှိရင်အခု30ပေါ့နော်အဲ့တော့ဒါထားရတော့ blending mood ဒီဒါတော်တော်မျက်စိလဲတယ်ကျွန်တော်အကြမ်းမြင်အပြင်သူ့ကိုဖွင့်မယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာအလင်းနှမ်းပေးတဲ့အုပ်စုဖြစ်တဲ့တတိယအုပ်စုကိုလာပြီးတော့ color dodge ဆိုတဲ့ blending mood တွေကိုကျွန်တော်ရွေးပေးလိုက်တာနော်အဲ့တော့ဒီတတိယအုပ်စုမှာဆိုလို့ရှိရင် lighten ရှိမယ် screen ရှိမယ် color dodge ရှိမယ် linear dodge ရှိမယ်lighter color ဆိုပြီးရှိမယ်ကျွန်တော်တို့က color dodge ကိုလည်းအသုံးပြုလို့ရလို့ဒီလို shine effect ထည့်တဲ့အချိန်မှာ linear dodge add ကိုလည်းအသုံးပြုလို့ရပါတယ်အဲ့တော့ဒီနေရာမှာကျွန်တော်လွယ်လွယ်ကူကူလေးပဲ color dodge ကိုရွေးလိုက်မယ်ပြီးရင်နောက်တစ်ခုကဘာလုပ်ဖို့လိုလဲဆိုရင် fade with color dodge neutral color black ပေါ့နော်ဒီကောင်လေးကို neutral color နဲ့ကျွန်တော်ကထားမယ်ဆိုပြီးတော့ဒီ box ကလေးကိုအမှန်ချစ်ပေးလိုက်မယ်ပြီးရင်ဘာမှမလိုတော့ okay နှိပ်လိုက်ဒါဆိုလို့ရှိရင်ကျွန်တော်တို့က brush tool ကိုခေါ်ပြီးတော့ကိုထည့်ခြင်းတဲ့နေရာမှာ shine effect တောက်ပတဲ့ effect ကလေးကိုထည့်လို့ရတယ်အဲ့တော့ brush tool ရဲ့ shortcut key ဘာတော့ကျွန်တော် B ဖြစ်တယ်တကယ်လို့မသိဘူးဆိုလို့ရှိရင်ကျွန်တော်ဒီနေရာလေးကိုလာပါတော့အပေါ်မှာကျွန်တော်တို့ဒီ spot healing brush tool တော့အဲ့အောက်မှာဒီ brush tool ရှိတယ်ပေါ့နော် brush tool တွေကိုကျွန်တော်လာပြီးရင် foreground color ကိုအဖြူရောင်ထားပြီးတော့ကျွန်တော်တို့ကမချဲခင်အရင်ဆုံး brush tool ရဲ့ tool option bar ပေါ့နော်သူ့ရဲ့ option bar ကိုစစ်ဆေးပေးဖို့လိုတယ်အဲ့တော့ option bar ထဲမှာဘာရှိလဲဆိုလို့ရှိရင်ကျွန်တော်တို့က soft round brush နဲ့ခြေရမယ် hard round brush နဲ့တွားခြေလို့မရအောင်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ soft round brush ကိုအရင်ဆုံးရွေးပေးလိုက်ပါကိုယ့်ရဲ့ brush လေးဒီပျော့လေးနဲ့ခြေမယ်ပေါ့နော်တကယ်လို့မှအလို့မပေးချင်ဘူးဆိုလို့ရှိရင်လည်းကျွန်တော်တို့က Alt key ရဲ့ right click လေးကိုထောက်ပြီးတော့ mouse ရဲ့ right click လေးကိုထောက်ပြီးတော့အပေါ်တိုးပေးတာကြောင့် hardness တန်ဖိုး 0% ဖြစ်ကျွန်တော်တို့ကသွားမှာကိုပြောတာတကယ်လို့အလို့မဟုတ်ဘူးကျွန်တော်တို့ကခက်ပြင်းပြင်းချဲခြင်းတဲ့အခြေအနေမျိုးတွေမှာဆိုလို့ရှိရင် Alt key တကယ်လို့သင်က macbook user ဆိုလို့ရှိရင် option key လေးနှိပ်ပြီးတော့ mouse ရဲ့ right click ကိုထောက်ထားပြီးတော့အောက်ကိုကျွန်တော်တို့က mouse ကို drag ဆွဲပေးလိုက်ပါဒါဆိုလို့ရှိရင်ကျွန်တော်ကြမ်းတမ်းချဲမှာပေါ့နော်အဲ့တော့အခုဘာချင်နေတော့ soft round brush နဲ့ချဲခြင်းတဲ့အတွက်ကြောင့်မလို့အပေါ်ကိုကျွန်တော်ထားလိုက်မယ်ဟုတ်ပြီနော်ကျွန်တော်တို့ဒီအပေါ်တိုးပြီးတော့ 0% ဖြစ်ထားပေးလိုက်ဒါဆိုလို့ရှိရင်ကျွန်တော်ချဲလို့ရတယ်ဒါပေမဲ့နောက်ထပ်တစ်ခုလေးကိုတတိထားဖို့လိုတယ်အဲ့ဒါဘာလဲဆိုလို့ရှိရင်ကျွန်တော်အပေါ်က do option ပါတယ်မှာ opacity နဲ့ flow နဲ့ကိုကစားပေးဖို့လိုတယ်เนาะအဲ့တော့ opacity ကဘာတော့မှင်ရဲ့ intensity ပေါ့နော် brush ရဲ့ intensity ကိုကျွန်တော်ပြောတာပြင်းအားပေါ့နော်မှင်ဆိုသုံးပါလားမှင်66လေးကိုကျွန်တော်တို့ဒီရွေးပါလား brush မှာလည်းဒီလိုပဲ flow ကကြတော့အဲ့မှင်ဆိုပဲဖြစ်ဖြစ်မှင်ချောင်းပဲဖြစ်ဖြစ်အကျဉ်းရည်အတွက်ဘယ်လောက်နဲ့ဒီ effect ကိုကျွန်တော်ကချဲမှာလဲဒါကိုပြောချင်းဖြစ်တယ်ဒီအတွက်ကြောင့်မလို့ opacity ကို100% ဖြစ်ထားပြီးတော့ flow ကိုထားလိုက်ပါတော့ကျွန်တော်16 15နဲ့ထားလို့ရတယ်ပေါ့နော်အမျိုးမျိုးကျွန်တော်ထားလို့ရတယ်အဲ့တော့ဒီမှာ15ဖြစ်ကျွန်တော်ထားလိုက်
ဟုတ်ပြီအဲ့တော့ကျွန်တော်စချဲကြည့်အောင်နော်ချဲမယ်ဆိုလို့ရှိရင်သူ့ရဲ့ wedding နေရာလေးကိုကျွန်တော်ကဒီလာပြီးတော့ချဲမှာပေါ့နော်ဒါမဲ့ဒီလိုချဲတဲ့အချိန်မှာနောက်တစ်ချက်ကျွန်တော်တို့သတိထားရမှာကကိုအလင်းထဲမဲ့နေရာဒီဒါအလင်းရဲ့ source ပေါ့နော်အလင်းတန်းလာတဲ့နေရာလေးကိုလည်းထည့်ပြီးတော့စဉ်းစားပေးဖို့လိုတယ်တကယ်လို့ကိုယ့်ရဲ့ပုံထဲမှာအလင်းတန်းလာတဲ့နေရာမရှိဘူးဆိုလို့ရှိရင်တော့ဒါရုပ်တရှိတဲ့ပုံမျိုးတော့ဖြစ်မှာမဟုတ်ဒါပေမဲ့ creative standard ပုံမျိုးဆိုပြီးတော့လည်းပြောလို့ရတာပေါ့နော်ပြီးရင်နောက်တစ်ချက်ကအလင်းတန်းလည်းမရှိဘူးကိုယ့်ရဲ့ပုံထဲမှာပေါ့နော်ကိုအခု shine effect ထည့်မဲ့အရာကိုဘယ်နေရာထည့်လို့ထည့်ရမှာမသိဘူးဆိုလို့ရှိရင်ကျွန်တော်တို့ဒီရိုက်ခဲ့တဲ့ချိန်မှာနေရာအလင်း spot light spot လေးတွေရှိတယ်ဒါလေးကိုရှာဟုတ်ပြီနော်အလင်းတန်းဒီဘယ်နေရာမှာကွက်ပြီးတော့ထိုးနေရလဲဒီပုံမှာဆိုလို့ရှိရင်ဒီ model ကောင်မလေးရဲ့နောက်ပတင်းပေါက်ကနေလည်းအလင်းပေါက်ထိုးတာအလင်းတန်းထိုးတာဖြစ်နိုင်တယ်လို့ကျွန်တော်ဒီညာဘက်အပေါ်ကလည်းထိုးတာဖြစ်နိုင်တယ်ပေါ့နော်ဘာဖြစ်လို့လဲဆိုပုံမှာရှိပြီးသားအလင်းကိုဒီကျွန်တော်တို့ဒီ wedding ring လေးကလက်နေပေါ့နော် reflect ဖြစ်နေတယ်ဒါကြောင့်မလို့ကျွန်တော်ဒီညာဘက်အပေါ်ကနေပြီးတော့ live source ရှိရဆိုပြီးတော့ကျွန်တော်ဒီသဘောထားပြီးတော့အခုလိုမျိုးလွယ်ကူကူပဲ brush နဲ့ချဲလိုက်မယ်တစ်ချက်နှစ်ချက်လောက်ပေါ့နော်ဒီလောက်လေးကျွန်တော်ထိလိုက်မယ်ဒီ effect ကိုကိုယ့်ရဲ့ပုံမှာလိုအပ်ရင်လိုအပ်တယ်လို့ကြိုက်တယ်လို့ချဲလို့ရတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်နှစ်ချက်ချဲတဲ့အတိုင်းပဲလေလိုက်ပြီးတော့ချဲစရာမလိုပါဘူးကျွန်တော်ဒီမှာပြင်းပြင်းလေးအပေါ်လေးကိုထားလိုက်မယ်ပြီးရင်ကျွန်တော် opacity လေးကို short ပြီးတော့ flow ကိုလည်းထပ် short ပြီးတော့ပေါ့နော်ဒါကျွန်တော်ရဲ့အယူဆနဲ့ပေါ့နော်ဒီအလဲလေးမှာကျွန်တော်နည်းနည်းလေးထပ်ချဲနေ retouch ပေါ့နော်ထိအောင်လောက်လေး okay နော်အဲ့တော့ before after ရပါအဲ့တော့ဒီ effect လေးဟာနည်းနည်းလေးအပြင်မှာအလင်းတန်းလေးပုံစံမျိုးလေးလို့ညီးကျင်တယ်ဆိုလို့ရှိရင်ကျွန်တော်က masking အုပ်ပြီးတော့ဒီပြဿနာကိုဖြေရှင်းလို့ရတယ် brush tool ကိုလာတယ်ပြီး foreground color ကို H ကိုနှိပ်ပြီးတော့ toggle လေးပေါ့နော် H shortcut key ကိုနှိပ်ပြီးတော့တကယ်လို့မှအလုံးမသိဘူးဆိုလို့ရှိရင်လည်းဒီကောင်လေးကိုရှေ့နောက်ချိန်ပေးဟုတ်ပြီနော်ကိုကဒီပြင်မှာလာပြီးတော့နည်းနည်းလေးပြန်ဖြတ်လို့ရတယ် opacity လေးကိုတိုးပြီးတော့နည်းနည်းလေးလာဖြတ်ပါဟုတ်ပြီအဲ့တော့ before after အဲ့တော့ဒီလို font မျိုးလေးကိုကျွန်တော်ရပြီပေါ့နော်ရပြီဟုတ်ပြီဒါဆိုလို့ရှိရင်အဆင်ပြေပါပြီအဲ့တော့ before after ကျွန်တော်တို့ effect မတက်ရောက်ခင် effect တက်ရောက်ပြီကိုအဆင်ပြေတယ်လို့ပြန်ပြီးတော့ layer mask နဲ့အုပ်ပြီးတော့အလင်း direction ရချဲလို့ရတယ်ဟုတ်ပြီနော် okay အဲ့တော့ကျွန်တော်ဒုတိယပုံသွားကြည့်အောင်အဲ့တော့ဒုတိယပုံမှာဆိုလို့ရှိရင်ကျွန်တော်ကဘာတွေလုပ်ခဲ့လဲဆိုလို့ရှိရင်ကားမီကိုအလင်းပေးတယ်ပြီးရင်ဒီကားမီလုံးတွေမှာအလင်းလိုက်ထည့်တယ်ပေါ့နော်ဒါရှေ့ကနီလန်နဲ့ကျွန်တော်ထည့်တယ်ပြီးရင်နောက်တစ်ခုကရှေ့မှာကျွန်တော်တို့ library လေးအလင်းတန်းလေးပြေးထားတယ်ပေါ့နော်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့အတူတူသွားကြည့်လိုက်အောင်အကုန်လုံးကိုပြန်ဖြတ်လိုက်မယ်အမိုက်ပုံနဲ့ဆွဲထည့်လိုက်မယ်အဲ့တော့အရင်ဆုံးကိုယ့်ရဲ့ background လေးရာကို duplicate လုပ်ဖို့လိုတယ် control J command J နဲ့ duplicate လုပ်လိုက်ပါလုပ်ပြီးရင်ကျွန်တော်တို့ကဘာလုပ်ပေးဖို့လိုသေးလဲဆိုရင်ဒီပုံကနေကင်းဖြစ်နေပါတော့နေကင်းကြောင်တောင်ဖြစ်နေတာအဲ့တော့ကျွန်တော်ကညဘက်ကိုအရင်ဆုံးပြောင်းပေးဖို့လိုမယ်ညဘက်ကိုဘယ်လိုပြောင်းလဲဆိုလို့ရှင် Photoshop ထဲမှာ adjustment layer တွေကိုကျွန်တော်လာပြီး color lookup table လေးကိုခေါ်လိုက်ခေါ်ပြီးရင်ဒီ 3D လက်ထဲမှာပေါ့နော် let preset တစ်ခုဖြစ်တဲ့ night front day လေးကိုကျွန်တော်လွယ်ကူကူပဲယူသုံးနိုင်ဒါဆိုလို့ရှိရင်နေ့ကနေညဘက်ကိုပြောင်းသွားပြီပေါ့နော်အဲ့တော့ကျွန်တော်တို့စပြီးတော့အလင်းတန်းထည့်လို့ရပြီအဲ့လိုအလင်းတန်းထည့်တဲ့ချိန်မှာ control shift and command shift and နဲ့လည်းခေါ်ပြီးထည့်လို့ရတယ်လို့ဒီအောက်မှာရှိနေတဲ့ layer panel အောက်မှာရှိနေတဲ့ဒီအပေါင်း icon လေးကလည်း create new layer ကိုလွယ်ကူကူပဲယူပြီးတော့ထည့်လို့ရတယ်အဲ့တော့ဒီနည်းလမ်းမှာကြာကျွန်တော်တို့ကဘာလုပ်ပေးဖို့လိုလဲဆိုလို့ရှိရင်ဒီ layer ကို double click နှစ်ချက်ထောက်ပြီးတော့ blending option ပေါ့နော် layer style ရဲ့ blending option ကိုကျွန်တော်တို့ဝင်ပြီးတော့ transparency shake layer ဆိုတဲ့ဒီကောင်လေးကိုကျွန်တော်တို့ကအမှန်ချစ်ဖြောက်ထားပြီးလို့ဒါကဘာသဘောကိုပြောရလဲဆိုလို့ချင်းကျွန်တော်တို့အခုချဲမဲ့ layer က shape layer Photoshop ထဲမှာ layer အမျိုးအစား၄မျိုးရှိတယ်ဒီ၄မျိုးထဲမှာဒီတစ်မျိုးဒီအပါဝင်ဖြစ်တယ်အဲ့တော့ဒီ transparency shape layer ကိုကျွန်တော်ကအမှန်ကြီးဖြောက်ပေးဖို့လိုတယ်ဘာလို့လဲဆိုကျွန်တော်တို့အခုချဲမဲ့အလင်း effect ကိုကျွန်တော်က transparency ဆိုတာဘာလဲဆိုလို့ချင်းလူမဖောက်ထွင်းပြီးမြင်ရပါတော့ဒီလို effect မျိုးနဲ့ကျွန်တော်ကချဲချင်တာမဟုတ်ဘူးတီးတန့်ချဲချင်တာဖြစ်တဲ့အတွက်ကြောင့်မလို့ဒီမှာ Photoshop ကကျွန်တော်တို့ကိုအမှန်ချစ်ထားတယ်ဆိုလို့ချင်း transparency shape layer နဲ့ချဲမယ်ဆိုပြီးတော့သူကယူဆတယ်အဲ့တော့ငါတို့ကဒီ shape layer ကို transparency အနေနဲ့မချဲချင်ဘူးကိုယ့်ဘာသာကိုတီးတန့်ချဲမယ်ဆိုပြီးတော့ uncheck အမှန်ချစ်ဖြောက်ထားရတယ်ပြီးမှ okay နှိပ်လိုက်တယ်ဒါဆိုလို့ရှိရင်ပြီးသွားပြီဒါပေမဲ့ကျွန်တော်တဆင့်ကြံသေးတယ်ဘာလဲဆိုလို့ရှိရင်ကျွန်တော်ပထမပုံမှာပြင်ခဲ့တဲ့အတိုင်းပဲ color dodge ဆိုတဲ့ blending မှုလေးကိုယူထားပေးဖို့လိုတယ်ဒါကပုံကိုလင်းတဲ့အချိန်မှာသုံးတဲ့ blending မှု၅ခုပေါ့နော်အဲ့တော့လူကြီးမင်းတို့ photographer လည်းဖြစ်နိုင်တယ်ပေါ့နော် graphic designer လည်းဖြစ်နိုင်တယ်ဒါ Adobe software တွေကိုစိတ်ဝင်စားလို့လာပြီးတော့ knowledge ယူနေတဲ့
တူတွေပဲဖြစ်တဲ့အတွက်ကြောင့်အမျိုးမျိုးဖြစ်နိုင်တယ်ပေါ့နော်အဲ့တော့ဒီ blending မှုအုပ်စုနဲ့ပတ်သက်ပြီးတော့သိရမှာကဒါပုံကိုလင်းစေခြင်းတဲ့အချိန်မှာအသုံးပြုတဲ့ blending မှု shine fat ထည့်တယ်ဆိုလို့ချင်း color dodge နဲ့လည်းထည့်လို့ရလို့ linear dodge နဲ့လည်းကျွန်တော်ထည့်လို့ရတယ်အဲ့တော့ဒီမှာကျွန်တော်ဒီ color dodge ကိုပဲရွေးလိုက်โอเคเนาะအဲ့တော့ကျွန်တော်စပြီးချဲလို့ရပြီ brush tool ကိုယူမယ်ပြီးရင် foreground color ကိုအဖြူရောင်ထားမယ် surround brush ကိုကျွန်တော် check လုပ်မယ်ဒီမှာလည်းကျွန်တော် check လုပ်မယ်ပြီးရင်နောက်တစ်ခုက opacity နဲ့ flow နဲ့ကိုနောက်ဆုံးစစ်ဆေးမယ်ကိုက flow ပေါ့နော်ဒါ15-20လောက်ပဲထားပြီးတော့ကိုပုံရဲ့အခြေအနေမှာကိုထည့်ခြင်းနဲ့အပေါ်မူတည်ပြီးတော့ထားပါနဲလေပိုကောင်းနေပါတော့တစ်ချက်ချင်းစီကျွန်တော်လိုက်ချဲလို့ရတယ်ပြဿနာမရှိဘူးအဲ့တော့ brush size လေးကို alt key mouse ရဲ့ right click key လေးနဲ့ဘယ်ဘက်ကိုတိုးပြီးတော့ကျွန်တော်ရွှေ့လိုက်ရွှေ့ပြီးဒီမှာကျွန်တော်စပြီးချဲလို့ရကျွန်တော်အခုဆိုရင် mouse ရဲ့ left click လေးကိုတစ်ချက်ချင်းစီကျွန်တော်နှိပ်နေအောင်နော်နှိပ်ပြီဆိုလို့ချင်းကျွန်တော်ကဒီ effect ကိုအစင်ပြေပြီလို့ပဲသဘောထားလိုက်ပါတော့အစင်ပြေပါပြီပြီးရင်ကျွန်တော်တို့ဒီညာဘက်ကမီလုံးမှာလဲလိုက်ပြီးတော့ချဲကြည့်အောင်တကယ်လို့စိတ်မရှိဘူးဆိုလို့ရှိရင် flow tempo ကိုဒါထပ်ချဲလိုက်ပါတော့အဲ့တော့ကျွန်တော်ဒီမှာချဲလိုက်အဲ့တော့အစင်ပြေပါပြီဒီလောက်ဆိုလို့ရှိရင်အစင်ပြေပြီโอเคအဲ့တော့ကျွန်တော်ဒီမှာရက်လိုက်မယ်ပေါ့နော်အဲ့တော့ကားရဲ့ဒီညာဘက်ချမ်းမီလုံးနှလုံးကိုတော့ထိုးပြီးပါပြီဒါပေမဲ့ဘယ်ဘက်ချမ်းမီလုံးနှလုံးကိုဘယ်လိုထိုးမလဲပေါ့နော်ဒါစိတ်ကြိုက်သွားလို့ရတယ်ကိုကတကယ်လို့ဒီမှာ new layer အနေနဲ့ထပ်ပြီးတော့ဒီဘက်ကိုတက်ထပ်ပို့မယ်ဆိုလို့ရှိရင်လည်းပို့ဒါပေမဲ့ကျွန်တော်အဲ့လိုမျိုးသွားပြီးတော့မပို့တော့ဘူး control J command J နဲ့ duplicate လုပ်လိုက်တယ်ဒါဆိုလို့ချင်းဒီ effect ဒီနှစ်ဆ double ပေါ့နော်နှစ်ဆဝင်နေတဲ့ effect မျိုးဖြစ်သွားပြီးတော့ပို့ပြီးတော့လင်းလာနိုင်မယ်ဒါပေမဲ့ကျွန်တော်ကဒီဘက်မှာလိုချင်တာမဟုတ်ဘူးဘယ်ဘက်ကိုသွားချင်တဲ့အတွက်ကြောင့်မလို့ move tool လေးကိုလာတယ်လာပြီးရင်သူ့ကိုကျွန်တော်က control D command D တွေနဲ့ transform tool ကိုယူပြီးတော့ဒီဘက်ကိုကျွန်တော်တို့ဒီထည့်လိုက်ဟုတ်ပြီနော်ပြီးရင်ဘာလုပ်လဲကျွန်တော်တို့ဒီ flip ခောက်လိုက်မယ် flip horizontal နဲ့ခောက်ပြီးတော့သူ့ရဲ့ composition တွေကိုနေရာလေးအလွယ်တကူနဲ့ကျွန်တော်ချကြည့်အောင်နော်တေချာလေးတော့ချပါနော်အဲ့တော့ကျွန်တော်ချရလဲရုပ်တိရှိချင်မှရှိလိမ့်မယ်စိတ်ကြိုက်ချဒါပေမဲ့ဒီကောင်လေးကိုကျွန်တော်နည်းနည်းလေး distort လေးယူလိုက်ဟုတ်ပြီအဲ့တော့ distort ဘာနဲ့ယူလဲဆိုလို့ချင်း control key command key လေးနဲ့ပေါ့နော်ပြီးရင် okay နဲ့လိုက်ဒါဆိုလို့ရှိရင်ရပြီလားဆိုတော့ရဟုတ်ပြီနော်အဲ့တော့ဒီကောင်လေးကိုကျွန်တော်တို့က before after ကြည့်လို့ရအောင် control J command J နဲ့ group ပေးလိုက်မယ်ခုဆိုလို့ရှိရင်ဒီမှာပထမမီလုံးလေးနှလုံးကိုတော့ကျွန်တော်တို့ဒီထည့်သွားပြီလေးလုံးပေါ့နော်ဒါပေမဲ့ဒီပုံဒီရုပ်တိရှိနေလားဆိုတော့ရှိမနေသေးဘာလို့လဲဆိုတော့ကားမီတုံးကိုဖွင့်လိုက်တယ်ဆိုလို့ရှိရင်သူ့ရှိမှာ light ray ပေါ့နော်အလင်းနှန်းဒီတက်တက်ကို touch ရှိအောင်ပါပေါ့နော်ဒီ effect လေးကိုလည်းကျွန်တော်တို့ဒီလွယ်ကူကူပဲလုပ်လို့ရတယ်အဲ့တော့ကျွန်တော်ဒီ bonus အနေနဲ့ထပ်ပြီးတော့သင်ပေးချင်တာဖြစ်တဲ့အတွက်ကြောင့်မလို့ဒီ effect ကလေးကိုဘယ်လိုလုပ်ရလဲဆိုတော့သင်ပေးမယ်ဟုတ်ပြီအဲ့တော့ဒီပုံမှာဘယ်လို effect မျိုးလဲဆိုလို့ရှိရင်အလင်းနှန်းဒီ light ray ပေါ့နော်မြင်းဖြောင်းပုံစံမျိုးဖြစ်နေမယ်ဒီအတွက်ကြောင့်မလို့ကျွန်တော်တို့ဒါ polygonal lasso tool ကိုယူလိုက်သူ့ရဲ့ shortcut key ကတော့အဲ့လိုဖြစ်တယ်ပေါ့နော်တကယ်လို့လူကြီးမင်းတို့က polygonal lasso tool ကိုဘယ်နေရာမှာရှိမှမသိဘူးဆိုလို့ရှိရင်ဒီကောင်လေးကိုကျွန်တော် right click ထောက်လိုက်ဒီမှာ polygonal lasso tool ရှိတယ်သူတို့၃ခုကိုသူတို့မိသားစု2-3ခုကိုတစ်စင်ချင်းစီတစ်လဲချင်းစီလှည့်ပြီးတော့အသုံးပြုမယ်ဆိုလို့ရှိရင်တော့ shift key လေးခံပြီးတော့ L နဲ့ပေါင်းလိုက်ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော် polygonal lasso tool ကိုယူလိုက်မယ်ယူပြီးရင်ဒီတဝက်လောက်နေပြီးတော့မှကျွန်တော်ကဖြတ်ဆွဲလိုက်အဲ့တော့ဒီနေရာမှာအလင်းတန်းရဲ့သဘောတရားဘယ်ဘက်ကိုထွက်နေလဲဆိုတာကိုတကယ်လို့ကိုကမစင်စားတတ်ဘူးဆိုလို့ရှိရင်တော့ Google မှာခောက်ကြည့်ပေါ့နော်ယူပါဗေဒသဘောတရားနဲ့အပြင်မှာရှိတဲ့သဘောတရားတွေကိုဒါသိချလိုက်မှတ်ဖို့တော့လိုပါပြီပေါ့နော်အဲ့တော့ကျွန်တော်ကတော့ဒီလိုမျိုးထင်တယ်ဒီအတွက်ကြောင့်မလို့ဒီလိုမျိုးထင်အဲ့တော့အခုဆိုလို့ရှိရင်ကျွန်တော်ဒီ polygonal lasso tool ကနေပြီးတော့ရိုးရိုး lasso tool ကိုကျွန်တော်ကယူခြင်းပြီပေါ့နော်ယူခြင်းနဲ့ဆိုလို့ရှိရင်ဟိုဘက်2ထဲမှာတွားပြီးတော့ကျွန်တော်ဒီပြန်ပြီးတော့ဟိုယူရင်အလုပ်ရှုပ်တယ်ပေါ့နော်ဒီအတွက်ကြောင့်မလို့ကျွန်တော် alt key နှိပ်ရင်လည်း mouse ရဲ့ left click လေးကိုကျွန်တော်ကနှိပ်ပြီးတော့ဒါတွားလို့ရတယ်ပေါ့နော်ပြီးရင်ကျွန်တော် mouse ရဲ့ left click လေးကိုပြန်လှုပ်လိုက်မယ်လှုပ်သွားရင်ဒါ polygonal lasso tool ဖြစ်ပြန်ဝင်မယ်နည်းနည်းလေးလက်ဝင်တယ်ပေါ့နော်လေ့ကျင့်မရှိရင်နည်းနည်းလေးလက်ဝင်လိမ့်မယ်အခုလိုမှကျွန်တော်ကဟို polygonal lasso tool နဲ့ lasso tool ကိုဒါတလဲချင်းစီပြန်ပြီးတော့အသုံးပြုတယ်ဟုတ်ပြီလို့အသုံးပြုပြီးွားပြီးသူ့ကိုကျွန်တော်က selection ပြုတ်လုပ်ပြီးွားပြီးဆိုလို့ရှိရင်ကျွန်တော်တို့ကအောက်ကိုလာပြီးတော့ဟုတ်ပြီနော် curve adjustment လေးအောင်လွယ်လွယ်ကူကူပဲခေါ်သုံးလိုက်တယ်သုံးပြီးဘာလို့ဒီ selection လေးအောင်ကျွန်တော်တို့ကအလင်းတင်ပေးဖို့လို့အဲ့တော့လွယ်လွယ်ကူကူပဲ RGB channel မှာ mid tone လေးကိုယူပြီးအပေါ်ကိုကျွန်တော်တို့ကတင်ပေးလိုက်ဒါဆိုလို့ရှိရင်ရတကယ်လို့ကိုက mu fat လို့ပုံစံမျိုးလေးနည်းနည်း haze ပေါ့နော်အဲ့လိုမျိုးလေးဝင်နေတယ်ဆိုလို့ရှိရင်ဝင်ကျင်တယ်ဆိုလို့ရှိရင်ဒီကောင်လေးကိုကျွန်တော်တင်ပေးလိုက်ဒါဆိုလို့ရှိရင်ရပြီပြီးရင်နောက်တစ်ခုက
blue channel တွေကိုလာပြီးတော့ဘာလို့လဲဆိုပုံကနည်းနည်းအပြာရောင်ပုံစံဘက်သွားတာ哦အဲ့တော့ညာဘက်မှာထိုးရဲဆိုလို့ရှိရင်သူဒီ blue ပုံစံလေးနည်းနည်းဝင်မယ်ဆိုပြီးကျွန်တော်ဒီ user အတွက်ကြောင့်မလို့ blue လေးကိုလည်းဒါတင်ပေးလိုက်ပါတော့ mid tone နေရာလေးကိုတင်ပေးမယ်အဲ့တော့ဒီ effect ဒီရုပ်တည်ရှိနေလားဆိုတော့ရှိမနေဘူးသူ့ကိုကျွန်တော်တို့က blur လုပ်လို့ရတယ် feather လုပ်လို့ရတယ်အဲ့တော့ feather လုပ်တဲ့နည်းကိုကျွန်တော်ဒီမှာပြောပြသွားမှာပေါ့နော် feather ဘယ်လိုလုပ်လဲဆိုလို့ရှိရင်ကျွန်တော်ဒီမှာဒီကောင်လေးကိုထောက်တာဒါမှမဟုတ်ဒီ layer mask လေးကိုထောက်ထားလို့လည်းရတယ်ဒါပေမဲ့ကျွန်တော်ရှင်းလင်းဖြစ်သွားအောင်ဒီ thumbnail လေးကိုကျွန်တော်ထောက်လိုက်မယ် window ထဲကိုလာပြီးတော့ properties ကိုကျွန်တော်တို့ကဝင်ဟုတ်ပြီနော်တကယ်လို့ရှိပြီးသားဆိုလို့ရှိရင်လည်းဒီအပေါ်နားလေးမှာရှိလိမ့်မယ်ကိုသတိမထားမိရလဲဖြစ်နိုင်တယ်တကယ်လို့မှအဲ့လိုမှရှိပြီးသားအနေမှာပျောက်သွားတတ်တယ်ဆိုလို့ရှိရင်ကျွန်တော်တို့ window ထဲကိုလာဟုတ်ပြီနော်ပြီးကျွန်တော်တို့မှာ properties ဆိုတာရှိဒီကောင်လေးကိုကျွန်တော်ဝင်ဒီ properties ကဘာပြောရလဲဆိုတော့ကျွန်တော်တို့ခုထောက်တာ layer ရဲ့ဂုံတက်တိပေါ့နော်ဘယ်လိုပြောမြန်မာလိုဘာသာဘယ်လိုပြင်ရမလဲကျွန်တော်လည်းမသိဘူးသူနဲ့ပတ်သက်ပြီးလှုပ်လို့ရတဲ့အရာတွေပေါ့နော် properties ကိုကျွန်တော်တို့ခေါ်ပြီးတော့လှုပ်လို့ရတယ်အဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော် layer mask ကို feather တိုးချင်တာဖြစ်တဲ့အတွက်ကြောင့်မလို့ဒီ icon လေးမဟုတ်ဘူးเนาะဒီညာဘက်လေးကိုထောက်လို့ရတယ်ဟုတ်ပြီเนาะအဲ့လိုမှမဟုတ်ဘဲနဲ့ကိုကမသိဘူးဖြစ်နေဆိုရင်ဘယ်သွားလို့သွားမှမသိဘူးဒီမှာဆရာကြီးမပေါ်ဘူးပေါ့เนาะဘယ်လိုဖြစ်တာတော့မနော်ဆရာဗီဒီယိုမှာလောက်တာကြာပေါ်တယ်ပေါ့နော်အဲ့တော့တကယ်လို့မှမပေါ်ဘူးဆိုလို့ရှိရင်ကျွန်တော်တို့ဒီ layer mask နဲ့ sign တာဖြစ်တဲ့အတွက်ကြောင့်မို့ layer mask လေးကိုရွေးပေးထားဖို့တော့သိကြပါစေဟုတ်ပြီနော်အဲ့လိုမျိုးရွေးပေးထားမှာကျွန်တော်ဒီ mask ရဲ့ density နဲ့ feather ဆိုရဲ slider bar နှစ်ခုဒီအသုံးပြုလို့ရနိုင်မယ်ဒီမှာကျွန်တော်က density ကိုဘာမှမထိဘူး feather ကိုပဲညာဘက်ကိုတိုးပေးလိုက်ဒါဆိုလို့ရှိရင်ကျွန်တော်ပုံ fade effect လိုမျိုးလေးပြပြလေးရရပါတော့ကိုကြိုက်တဲ့တန်ဖိုးမှာရှက်လို့ရတယ်โอเคเนาะတကယ်လို့မှဒီ feather နဲ့မကစားကြုံဆိုလို့ရှိရင် Gaussian blend နဲ့ထပ်ပြီးအုပ်လို့ရတယ်အခုဆိုလို့ရှိရင်ကျွန်တော်ဒီ effect မျိုးလေးကိုပဲထားလိုက်မယ်ဒါဆို before after โอเคเนาะအဲ့တော့ဒါပေမဲ့ကျွန်တော်တို့ဘယ်ဘက်မှာတစ်ခုလိုသေးတယ်အဲ့တော့လူကြီးမင်းတို့ကတကယ်လို့ကျင့်မယ်ဆိုလို့ရှိရင်ကျင့်ပါကျွန်တော်တို့ဆရာသမားတွေပေါ့เนาะကျင့်မယ်ဆိုလို့ရှိရင်ကျင့်အဲ့လိုမှမကျင့်ဘူးကျွန်တော်တို့ပဲပြင်းတာကြိုက်တယ်ဆိုလို့ရှိရင် control J command J နဲ့ duplicate လုပ်လိုက်အဲ့တော့ဒီနေရာမှာအလင်းတောင်ကိုကဒီလိုမျိုးနှစ်စားနဲ့ထားခြင်းနဲ့ဆိုလဲထားရတယ်ကျွန်တော်ကတော့မထားတော့ဘူး control D နဲ့ sorry ကျွန်တော်တို့ control D မယူသေးလဲရတယ် move to လေး shortcut key V ကိုနှိပ်ပြီးတော့ move to ရဲ့ shortcut key V ပေါ့နော်နှိပ်ပြီးတော့ဘယ်ဘက်ကိုကျွန်တော်တိုးပေးလိုက်မယ်တိုးပေးပြီးရင် control D command D နဲ့ flip horizon နဲ့ပြန်ခေါက်ပေးဖို့လိုတယ်မမေ့နဲ့ပေါ့နော်ဘာလို့ဘယ်ညာခေါက်ချိုးပေးဖို့လိုတယ်ပေါ့နော်ဟုတ်ပြီအဲ့တော့အမှန်ချစ်လေးချစ်ပေးလိုက်ဒါဆိုလို့ရှိရင်ရโอเคအဲ့တော့ကျွန်တော်တို့ film view လေးနဲ့ကြည့်ကြည့်အောင် before after တကယ်လို့ကိုကဒီ feather တန်ဖိုးရင်းနဲ့မကျင်တဲ့ဘူးပြန်ကစားခြင်းနဲ့ဆိုလို့ရှိရင်ဒီမှာလာပြီးကစား properties ကိုခေါ်ဟုတ်ပြီနော်တကယ်လို့ကျွန်တော်တို့ကအလင်းတွေပတ်သက်ပြီးတော့ထပ်တင်ခြင်းနဲ့ဆိုလို့ရှိရင်ဒီမှာကျွန်တော်တို့တင်ရတယ်အစင်းပြေတို့သွားလို့ရတယ်ဒါကတော့ဂိတ်ဆုံးပေါ့နော်โอเคနော်ဟုတ်ပြီအဲ့တော့ဒီနေ့ tutorial video လေးအောင်ဒီလောက်ပါပဲအဲ့တော့ကျွန်တော်တို့ဆရာတွေ like ကျင့်ကြည့်ပါအားလုံးပဲlike ကျင်းလို့ရမယ်လို့လည်းမျှော်လင့်နေတကယ်လို့ကျင်းလို့မရတာမျိုးတွေနဲ့ပတ်သက်ပြီးရှိတယ်ဆိုလို့ရှိရင်လည်းကျွန်တော်ရဲ့ဒီ video အောက်မှာဖြစ်ဖြစ် page messenger မှာဖြစ်ဖြစ်လာပြီးတော့မှန်ပေးလို့ရပါတယ်မေးလို့ရပါတယ်ပေါ့နော်နောက်ပြီးကျွန်တော်တခု request လုပ်တာကတကယ်လို့ကိုယ်ပုံနဲ့ပတ်သက်ပြီးတော့ဒါ video ထဲမှာထည့်ပြီးတော့ကျင့်စေခြင်းနဲ့ဆိုလို့ရှိရင်ကိုရိုက်ထားတဲ့ပုံတွေကိုပို့ပေးလို့ရပါတယ်ကျွန်တော် page messenger မှာပေါ့နော်တကယ်လို့ကျင့်ဖို့အတွက်အသုံးပြုဖို့အတွက်အဆင်ပြေတယ်ဆိုလို့ရှိရင်ဒါထည့်ပေးလို့ရပါတယ်ကျွန်တော်လည်းကျင့်စရာပုံတွေမြန်မာအချင်းချင်းဆိုအဆင်ပြေရပါတော့โอเคနော်အားလုံးပဲနောက်ထပ်စိတ်ဝင်စားဖို့ကောင်းတဲ့ဗီဒီယိုတွေမှာကျွန်တော်တို့ထပ်တွေ့ရအောင်တကယ်လို့ဒီဗီဒီယိုလေးကိုကြိုက်နေတတ်တဲ့ဆိုလို့ရှိရင်လည်း subscribe လေးနဲ့အားပေးတော့ပါအောင်နောက်ထပ်ဗီဒီယိုတွေမှာထပ်တွေ့ကြအောင်လေ့လာရတာအဆင်ပြေပါသေး good luck see you